21ရက်3လ86နောက်ဆုံးအခေါက်ပါပဲကျွန်တော်ရွာကိုပြန်လာခဲ့ပါတယ်အမေရွာဆိုတာတမထဏောင်းရှားဆောင်ပြတ်သက်တန်းတဟပ်ပင်တွေနဲ့မိုးနှံခြုံပုတ်ရှားပင်ငုတ်တူညီညူညူကြောက်ခဲလုံးတွေနဲ့ထမ်းပင်မြင့်မြင့်ကြီးတွေကြားကတဲကလေးတစ်လုံးပါအဲ့ဒီတဲကလေးတဲ့အမေလှဲလျောင်းနေပေါ့အမေကျွန်တော်ရောက်လာပြီအမေခြေအဆုံးကိုပွေဖက်အတန်မထွက်ဖေးကျွန်တော်ငိုတယ်ထမ်းပင်မြင့်မြင့်ကြီးတွေပေါ်ကရွေရောင်းချောက်တွေတရှဲရှဲမြည်လို့ကျွန်တော်ကိုစကားမပြောချင်လို့အမေသွားတွေတင်းတင်းစိတ်ထားသလားကျွန်တော်ကိုမမြင်ချင်လို့အမေမျက်လုံးတွေမှိတ်ထားသလားထကြည့်ပါအောင်စကားပြောပါအောင်အမေရေဟောအမေကိုသူတို့ဟိုးမှာမကြီးပင်တွေစိမ့်စိမ့်ညို့နဲ့ဇရက်အိုးအိုးကြောက်တုံးညူညူတွေစီထားတဲ့တင်းချိုင်းဆိုတဲ့နေရာကိုပို့ကြတော့မလို့တဲ့လှပီးကိုပြင်ဆင်ပြေးကြပေါ့အမေအလောင်းကိုခေါင်းနဲ့ထည့်ကြပေါ့ကျေးစီကိုရိုက်နှက်ကြပေါ့ကျွန်တော်မငိုပါဘူးအမေငိုလို့မရတော့ဘူးအမေမြေကလေးလေးတွေကျွန်တော်တူနဲ့တူမလေးတွေသူတို့ငိုပါစေအမေသားသူတို့ရဲ့အဖေကျွန်တော်အကူကြီးအမေသမီးသူတို့ရဲ့အမေကျွန်တော်အမသူတို့မောင်နှမအမေအရင်ဆော့ဆော့စီစီဟောဒီလောကကြီးတွေကထွက်ခွာသွားကြတော့မိတာဆိုးဖတာဆိုးဟောဒီကလေးလေးတွေအမေအတွက်သူတို့ငိုပါစေအမေအတွက်သူတို့မျက်ရည်တွေဟာထိုက်တန်ပါတယ်အမေကျွန်တော်ကတော့နှွေဦးရက်တွေအကြောင်းတခြင်းမဆူနိုင်နဲ့အုပ်အုံးငယ်တကောင်ရဲ့ကြေကွေးမှုလို့ရာခင်းတွေကအမေဘဝကိုအဝေးကပဲတန်တာပူဆွေးခဲ့သူပါအမေနေကောင်းပါစေအမေအားထာဝရလူကျွေးပြုစုနိုင်သည့်ကိုဖြစ်ရပါလို့ဤညအေယာဝင်ရင်းနှဲလှုပ်ခတ်ပဲ့တင်ထက်ခဲ့တဲ့ခွန်အားမဲ့ဆူတောင်းတံများချာရှေလျားလုံးနဲ့ညရီသာခန္ဓာကိုယ်ပေါ်တိတ်ဆိတ်စွာကြည်ပြုံးခဲ့ရမနေ့ကတော့အမေဆုံးမီအမြန်လာတဲ့ကုသိုလ်ကျမနှုံချလို့လားဆူတောင်းများမပြေဝခဲ့ဘူးအမေကမွေးပေမဲ့အမေကိုလုံမကျွေးနိုင်ခဲ့တဲ့ဟောဒီခန္ဓာကိုယ်ကြီးဟာဘာအတုံးကြတော့မှလဲအဲ့ဒီလိုနောင်နာတရားတွေကနှလုံးသားကိုကုတ်ချစ်ဘဝဆိုတာကိုလည်းမကြည်မနဲ့ဖြစ်မိပေါ့ကျွန်တော်မငိုရဲတော့ပါဘူးအမေငိုဖို့ရရှက်လှပါတယ်အမေနဲ့အတူအမေကိုခြေစုပ်လက်နဲ့ပြုခဲ့တဲ့ဟောဒီကလေးလေးတွေသူတို့ငိုပါစေကျေးစီကိုသူတို့ရိုက်နှက်ကြပေါ့လှဲပြီးကိုသူတို့တွန်းကြပေါ့ဟောညညညကြောက်တုံးတွေကြားကယထာတစင်းဟာအဝေးကိုထွက်သွားပြီဟောလွန်ခဲ့တဲ့အနှစ်20ဒီရွာကလူငယ်ကြီးတော်သားတယောက်ဒီရွာကိုပြန်ရောက်မလားယထာဟာသူ့ကိုအဝေးသို့ခေါ်ဆောင်သွားခဲ့သူနဲ့သူစီးသွားတဲ့ယထာအကြောင်းလူတွေမေးကြပေါ့ပြောဆိုအမေရသူတစုံတစ်ယောက်မှမရှိတော့အဲ့ဒီလူငယ်ဟာအခုအမေအလောင်းအမေခေါင်းကိုဖတ်ဖတ်ပြီးငိုနေတဲ့ကျွန်တော်ပဲပေါ့အမေဟောဒီညာခင်းတွေကြားအမေနေတိုင်းလှုပ်ရှားခဲ့တာကျွန်တော်မမြင်နိုင်ခဲ့ဘူးအမေသမီးကျွန်တော်အမရဲ့ယောက်ျားကထရေသမားထန်းရီကျူအမေသားကျွန်တော်အကူကြီးရဲ့မိမကမိရဲ့ကျူမျက်စိတစ်ဖက်ကိုယ်သူတို့တွေနဲ့ကြံရစ်ခဲ့တဲ့အမေမိကလေးတွေနဲ့အတူထန်းလျက်ကျူထင်းခွေရေခတ်ငါမသိဘူးအမေရုန်းကန်ခဲ့တဲ့နေ့တွေမှာကျွန်တော်သာဟိုးအဝေးမှာပေါ့ဟိုတနေ့ကတရွာလုံးမီးလောင်ပြာကြအဲ့ဒီကလေးကအမေဟာရွာထဲကိုပြန်မရောက်အိမ်ပြန်မဆောက်နိုင်ထမ်းမင်အောက်ကတည်းထဲမှာအမေအနေကြခဲ့ပါတယ်အမေကျေးစီကိုသူတို့ရိုက်နှက်ကြပေါ့လှဲပြီးကိုတွန်းကြပေါ့ဟိုးအနောက်တောင်တောတန်းကထမ်းမင်ရိပ်ဖြားမှာနေလုံးဟာတဖြည်းဖြည်းညူခဲ့ပေါ့တောင်သူဒလိရာမီးငွေတွေလွင့်တက်လာပေါ့ဟိုးတောင်ကမူကမ်းမမှာမျက်စားနေတဲ့နွားမတွေကအမေကိုနှုတ်ဆက်ကြသလားတိုင်းစုံရဲ့အပြန်လမ်းမှာကြီးကန်းတွေကတုတ်ကြရက်နဲ့ရွာဘက်စီပြန်ပြေးကြပေါ့
နေညိုချင်းအိမ်အပြန်လမ်းမှာတောတန်လျူမြောင်ဟိုးအနောက်တောင်နဲ့မှောင်မဲမဲကကျွန်တော်ဘဝကိုမဝါမြူမီကလေးဘဝအရွယ်ငငယ်တုန်းကလေတောင်ရိပ်တောင်ကြားတစ်ပင်ပြားမှာမမရက်နေတဆေတွေလားအမေရေတဆေဆိုကျွန်တော်ကြောက်လာကြည့်တညတာပြူစောထီးဆိုလားရဲဘော်ဖြူဆိုလားတကားကိုတအားခောက်နွားကောက်ဆန်းမြင်မြန်လို့တနတ်တွေထုတ်ချိန်ပြီးအခိုင်အခန့်လဲတစဉ်နပြန်ညူတရှင်းနဲ့အတူလဲမောင်းပို့ဆိုပြီးအဖေကိုခေါ်သွားရွာအနောက်တောင်ဘက်ဒေါအုပ်ချားကတနတ်တန်တစ်ချက်ကြားလိုက်ရအဖေရေအဖေရေကျွန်တော်တို့မိသားစုဘဝရံစဝင်ကိုဖျက်တမ်းရတဲ့ညပေါ့လွတ်လပ်ရေးပြီးကစားတကိုးဓမြတွေတကိုးပြလို့ကောင်းစေခစ်ကြီးတဲ့လူဖြစ်ခဲ့ရတဲ့ကျွန်တော်အမေရဲ့ကြောပေါ်မှာတနတ်တန်နေကြပြေးလွပုံအောင်ရွာတောင်ဆောင်နဘူးချုံနဲ့ညာတိုင်းမဲ့အိတ်ခဲ့ရတယ်ဟုတ်လားအမေစစ်စနမီအကျွင်းအကြံတွေနဲ့ခစ်အပြက်ကြီးကိုတွန်းလှန်ရင်အမေရဲ့တခြားအမေရီရဲ့အမေရီအားလုံးကလေးတွေကိုပခုံးမော်တင်ပြီးပြေးကြလွှားကြပုံကြအောင်ကြနဲ့တချို့သားတွေတချို့လင်ဆုံးစစ်ဆိုတာကြီးကိုမုန်းခဲ့တယ်မဟုတ်လားအမေအဖေမရှိရဲ့နောက်အမေရဲ့အကိုကြီးရဲ့အမရဲ့ကျွန်တော်ရဲ့လေလောကကမ်းမမှာစံတဝဝရှောက်ခဲ့ကြပေါ့အရွယ်ရောက်ခါစားအကိုကြီးထန်းလီတင်ရပေါ့အကိုကြီးဟာတသနာဘောင်မှာအယိုးထုတ်ဖုံကြီးလှုပ်ဖို့စိတ်ကူးရှိပေမဲ့ကျွန်တော်တို့အတွက်ယုံကြည်ချက်တွေစွန့်ခဲ့ရပြီပေါ့ကျွန်တော်ကတော့ရောင်တစောင်းနဲ့ဖုံကြီးចောင်းသားပြီးတော့သာចောင်းရောက်ចောင်းဆင်းချိန်မှာသူစိတ်နွားចောင်းကျွန်တော်တို့တွေဟိုးတပြေပင်တောင်ဆောင်စီကလက်ပြဟဲ့အော်တချင်းတန်တကြောကြောနဲ့ခွေးခေါ်ပတဲ့တူဟင်းရွက်ခုယုံရှာတုံရလှုပ်သူထင်းခုတ်သူတွေထန်လျက်ကျိုးသူထန်းတက်သူတွေနေကပူလောင်ကုန်းခေါင်ခေါင်မှာဟိုးအနောက်တောင်မှာမှိုင်းပြပြမြူကိုးတွေနဲ့ပုတ်ပါဆိုတဲ့တောင်တော်မြက်ကြီးစီမျောငေးကြည့်မောစိမ့်လိုက်တဲ့ຢာရောတွေကြာအကိုကြီးကထန်လီကျွန်တော်ကထရေဦးတယ်အမေရဲ့အမရဲ့ကထန်လျက်ကျိုးရကန်းခတ်ထင်းခွေတခါတလေမြေပဲကောက်တခါတလေဝါဆိုင်တောအလိုက်လုပ်ငန်းဆောင်ပေါ်မြို့ရွာနီကုန်းပြက်ကျုံးစီအောင်ဓမြကြီးကြီးမိုက်သီးအခေါင်မိနစ်မြိုက်လို့တိုက်ခိုက်ပူလောင်ဝတာလမှတ်ကြသူရုပ်ကောင်ခလောက်ကလေးရတဲ့ဒူဒူတောင်ပြူတို့မောင်ရာမလုတ်တယ်ဝါခုတ်တဲ့တောင်အဲ့ဒီလိုအကူကြီးတက်တဲ့ကြပြာတွေတန်ပေါက်တွေကျွန်တော်မှအမူရခဲ့ပေါ့နေညိုချင်းတိမ်တောက်ပြူကြောက်တဲ့ဒီအချင်းစီမီးကွယ်မှန်အိမ်နဲ့အဲ့ဒီလိုကြည်လက်ဘဝတချင်းကြပြာတွေရှင်ထဲမှာအမြင့်တွေခဲ့ရပေါ့အမေရေကျေးစီကိုရိုက်နှက်ကြပေါ့လှဲပြီးကိုသူတို့တွန်းကြပေါ့အမေခေါင်းချခဲ့တဲ့တဲကလေးဟာအမေရွာနဲ့အလန်းဝေးပေမဲ့ဒီတော့ဒီတောင်ချအမေကိုတယောက်တည်းမထားရပါဘူးအမေကျွန်တော်အဖွာကျွန်တော်အဖွာရဲ့အမေစတဲ့ဆွေမျိုးတော်ဆက်သူရောမတော်ဆက်သူပါတရွာလုံးနောက်ဆုံးစုဝေးရာဟောဟိုဇရက်အိုအိုရဲ့တုတ်တန်းဆိုတဲ့နေရာရောက်အောင်အမေကိုကျွန်တော်တို့ပို့ပေးမှာပေါ့လမ်းကကျန်လိုက်တာအမေတန်ကမူကြက်တီးချာနှစ်တွေများစွာရေတိုက်စားမှုနဲ့တက်လူလူလဲလန်းပေါ်မှာအမေခေါင်းဟာလှုပ်ရမ်းလှကြည့်ဖြည်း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 စူးကိုင်းတွေဘေးဖယ်မျက်နှာကိုကုတ်ချစ်မိကြအောင်ပဲဟိုတုတ်တန်းကိုရောက်တဲ့အခါဖုံကြီးတွေကတရဏဂုံရွတ်ဖက်ကျွန်တော်လက်နဲ့ရေဆက်သွန်းချအမြဝေးအမေကောင်းရသူကလေးလာပါစေလို့ကျွန်တော်အမြဝေးမယ်ကျွန်တော်ကိုယ်ပေါ်မှာဖုံတွေပေကက်ညစ်ပတ်နေမလားပဲမန္တလေးကမိထီလာမလိုင်းပန်းအိုင်တလန်းလုံးဖုံလုံးကြီးတွေဖြတ်ခဲ့ရအခုလဲပဲဖုံလုံးကြီးတွေမှာဖုံတွေပေကက်ညစ်ပတ်နေမလားပဲဟိုတုတ်တန်ကိုရောက်လို့ရေဆက်သွန်းချအမြဝေးတဲ့အခါငယ်စရာဖုံတော်ကြီးကျွန်တော်ကိုကြည့်ပြီးအံ့ဩနေလိမ့်မယ်။ညရောက်တဲ့အခါဦးလေးဘယ်နေ့ပြန်ပါလဲ။တနေ့တခါပြန်လာပါနော်။ကျွန်တော်ကြောင်းဆက်နေခြင်းနဲ့ညီမလေးမှာဝစ်စရာအင်းကြီးမရှိတော့ဘူး။ဟော်ဒီအငယ်မကမိနစ်ကနှစ်တန်းကြာတယ်ငါမောင်ရဲ့။ဟော်ဒီကြံနေတဲ့မျက်စိတစ်ဖက်ကလည်းဆရာဝန်ကခွဲရမယ်တဲ့။အမလည်းကြောက်တက်လို့စေးရုံကိုနောက်ထပ်မရောက်နိုင်တော့ပါဘူး။စတဲ့စားတဲ့စကလုံးတွေကြကျွန်တော်ဘာများတက်ဝင်ယူနိုင်မလဲမင်းတို့အတွက်ငါအတွက်အနှစ်30လုံးလုံးဦးလေးစဉ်းစားနေတော့ပဲဦးလေးဟာစဉ်းစားနေတော့ပါပဲကွယ်
တစုံတရာဂရုတွေပေးထားပြစ်ခဲ့ပြီးမနက်ခင်းတစ်ခုမှာငါတကောင်လိုပြန်ပြေးသွားမယ်ဟိုတခါကအမေကိုထားပြစ်ခဲ့တယ်လို့မျိုးဟောဒီကဘာမကြီးရဲ့နာမကျန်မှုတွေကိုစေဝါကုတာဖို့ကျွန်တော်ကြပြဆရာလုပ်ရမယ်ကြပြဆရာလုံးမှာဖြစ်မယ်အမေအဲ့ဒါလို့ဆိုပြီးအမေကိုထားပြစ်ခဲ့တော့ငါရာခိုင်နေပဲတော်လန်လေးပေါ်မှာမြန်ရိုင်းပင်တွေကိုတိုးပြတ်တရှက်ရှက်နဲ့ကျွန်တော်ဖနက်တန်တွေကျင်ရစ်ခ
serik gongkang telin piangma, shong tang patatu, chote, nebawari, tenye kede. Leng leng mama nebu, sakalono donka, a mim yanaboga, mye sari, tenye kede. Tange genu lepia nese, o o sweta po, de sheshe milia yata traqua. Donka need it, tatu boma, dojigan tekang, o mi yin, tenye kede. ညပြပွားရဲ့ခန်းစားမှုမြစ်ရတာတက်ထဲမှာပလက်ဖောင်းတစ်လျှောက်တတ်တိုင်းမိတိုင်းတွေအောင်တယောက်ကိုတယောက်ဖြတ်လျှောက်ကြော်လွှမ်းရင်သစိမ့်ဆန်တဲ့လူတွေချာမှာဟိုးအနောက်တောင်စီကိုယော်ရမ်းတော်လန်ကလေးကိုလွမ်းခဲ့ရပေါ့အမေနေညိုချင်းအိမ်အပြန်လမ်းဘေးတိုက်ချတတ်တိုင်းနာမှာမမရက်နေတစီရီလာအမေရေတစီဆိုကျွန်တော်ကြောက်လာကြည့်ရောင်ရမ်းရွတ်ဆိုမိတော်လဲရဲရဲတင်တင်ဖြတ်တန်းရပြီအမေ လူမှုဗေဒဝေါ်ဟာရနဲ့ရတအတိတ်တွေကနှလုံးသားကိုတအားကုတ်ချစ်ပုတ်သက်ပြီးဖြစ်တော်လဲရိုင်းရံမြဲပါအမေစီသာရီတဲ့တိုးရှဲဖြတ်တန်းကိုလန်းကိုသွားခဲ့ရစကားညှင်းဆန်ကန်းဟွန်းတန်တွေကြောင့်နှလုံးသားတိတ်စိတ်မသိစိတ်မှာယောဂါထုပြောခဲ့ပေါ့အမေအမေထံကျွန်တော်ပြန်မလာနိုင်တော့ဘူးငါမြေးလေးတွေအမေမြင်ချင်းလှပြီစို့ ဟောအကြီးလေးကမတူမာတဲ့ပိန်ပိန်သွဲ့သွဲ့နှစ်ဖူးချစ်ချင်းနဲ့တိတ်ချစ်စရာကောင်းနေအမေငငယ်လေးကမငုပါတဲ့အစားပုတ်ပုတ်ဝတ်တုတ်တုတ်ကလေးနောက်တစ်ယောက်ကတာကြီးမောင်ဖိုးကစော့တဲ့နေရာမှာမြောက်ရှုံးပဲငငယ်ကလေးတွေကမြောက်ကလေးလိုကြီးလာရင်မြောက်ကြီးနဲ့တူမလားပဲသူတို့မောင်နှမတွေဦးလေးတွေအတော်တွေနဲ့တွေ့ဖို့ကျွန်တော်လာချင်ပါရဲ့ဒါပေမဲ့အမေဟောကျွန်တော်တို့အားလုံးအတွက် ရွံမြောက်ခင်ထန်းလီတင်ခဲ့ရတဲ့အကိုကြီးထန်းမြေမော်ကစောက်ထိုးကြအနေဆာရောက်ခဲ့ရပြီမဟုတ်လားကျွန်တော်အမအမေသမီးပိန်နာယူလီတာသမီးခုနှစ်ယောက်မွေးတော့ဆင်းရဲမှုတံမခံနိုင်လို့ထင်ရဲ့အနေဆာရောက်ခဲ့ရပြီမဟုတ်လားအမေအမေဒီတော့ဒီတောင်ထဲမှာအမေတာသမီးတွေနဲ့အနေဝေးအသေးဝေးခဲ့ကြရတော့လဲအမေတယောက်တည်းမဟုတ်လားအမေမြေတအုပ်နဲ့ ထန်လျက်ကျိုးထင်းခွေရေခက်ကျွန်တော်တပြားတစ်ချမ်းမှမထောက်ပဲနိုင်ခဲ့ပေမဲ့ငါမသေးခဲ့ဘူးအမေသေးရတာငက်လို့မဟုတ်ဘူးအမေမနေ့ကအမေဆုံးချောင်းကျင်းနေရတော့ခရီးသွားဖို့ဇနီးမရနဲ့တိုင်ပင်ပြင်ရအစင်ရငွေရှာရနဲ့ပေါ့ညရောက်တော့လဲရှင်နေမအေးပူဆွေးနေစဲမှာကလေးတွေကတီဗီသွားကြည့်ကြပါတဲ့အော်မင်းတို့အဖွာသေးတဲ့ရက်မင်းတို့အတွက်ဘာမှမခံစားရပါလားနော်ငယ်သေးတဲ့ကလေးလေးတွေဆိုတာကတကယ်
ဆိုတဲ့အတွေးတွေကတကယ်ကိုပါပဲဘဝဆိုတာကိုလည်းမကြင်မနဲ့ဖြစ်ရပြန်ပေါ့အမေခံစားရပြီပေါ့ကျွန်တော်ခံစားရပြီပေါ့အမေကျွန်တော်ဟာအယ်ဘတ်ကမူးမှမဟုတ်ဖဲကျွန်တော်ဟာမာဆိုးမှမဟုတ်ဖဲအခက်ခဲတွေရှိပေမဲ့ကျွန်တော်ဟာဗုဒ္ဓဘာသာမြမယဉ်ကျေးမှုတွေကလူတယောက်အဖြစ်နဲ့ပဲအသက်ရှင်နေသေးပါအမေအမေရေအမေကျေးစီကိုရိုက်နှက်ကြပေါ့လှဲပြီးကိုသူတို့တွန်းကြပေါ့အမေကောင်းဟာလှဲပေါ်မှာရိန်ထိုးလို့ရှားဆောင်ပြတ်သက်ပင်ပေါ်ကဒေါအရင်ဆိုတဲ့ကောင်တွေတကြီးချင်းမြည်လို့အမေမြေကလေးလေးတွေအမေရဲ့ဆွေမျိုးသားချင်းကလေးတွေအမေကိုခင်မင်သူတွေမရဏတေးကိုရွတ်စုငိုကြွေးလို့အမေခေါင်းပေါ်ညောင်ရွက်တွေကြွေကြဒါဟာသင်္ခါရတရားပေပဲလို့ဆိုချင်သလားမသိပေဘူးအမေကုန်တန်ချင်းအပြည့်နဲ့ကာတစီအဝေးပြေးလမ်းမကြီးပေါ်ဖြတ်မောင်းသွားနေရဲ့ထမ်းမြေမြင့်မြင့်ကြီးတွေပေါ်ကရွှေရောင်ချောက်တွေတိရှဲရှဲမြည်လို့တင်းစုံရဲ့အပြန်လန်းဆရာပိုင်စိုးရဲ့ကြပြဖြစ်ပါတယ်